Hello, Alumni Mingrawa. Poor man, Chang and Juzovari. So, let the road, Rose, Ma, Bolon Braid, Jare, Ma, Loma, and Yinko, Pini Jare, Sweeney Jare, Yad Kushi, Debia, Raga Balisro, Branfu, Taisik, Sama Pide, Ivan Tuniga, Longaza, Kesari, John, Shitla, Bonotro, Bank, and Chingani Bido, Akuchima, Bian Labu, Nisan Nibo, so, Senway, Bian Shima, Bolon Logarego, Bian Bido, Chi Chanaime. အဲ့လိုအခြေချပြီးဆိုတဲ့နေရာမျိုးမှာသူ့ကိုခေါ်ခြင်းနဲ့အတင်းနေအများကြီးရှိနေတယ်ပေါ့အဲ့ဒီတဲကမှာထိပ်သီးအတင်း၃တင်းလောက်ထိကျွန်တော်တို့ပါတယ်ပေါ့ဗျာပရီးမီးယားလိမှာအဲ့လိုဆိုတော့ဘရန့်ဖို့ရဲ့ဘက်ကလည်းဒီကစားမဘလောက်ကောင်းကြောင်းကျွန်တော်တို့သိထားတယ်လို့ပရိသတ်တွေအားလုံးလည်းသူဘလောက်အကြီးအသေးရှိတယ်လဲကျွန်တော်တို့သိထားတယ်ဒါပြင်အပြောင်းအရွှေ့တဲ့တင်းနေပတ်သက်လို့လည်းတောက်
လားပါညာဆိုတာကြီးကျွန်တော်တက်လာတယ်ညင်းကလည်းညင်းကောင်းစရာပဲပေါ့နော်ဘာကြောင့်လဲဆိုတော့လက်ရှိကျွန်တော်တို့အနေနဲ့ဥရောပဘောလုံးရဲ့ဝန်းမှားကကစားမားတွေရဲ့ဘာလို့ဒီဈေးကွက်တည်တဲ့မှာကစားမားတွေရဲ့ inflation ဘယ်လိုပြောတန်ကြီးတွေပေါ့နော် inflation ဖြစ်လာတာဆိုတော့ဘာလို့ဒီငွေကြေးဖောင်းပွားမှုတွေမြင့်တက်လာတာနဲ့အမျှထစ်ကလေးရှိတန်40တန်60ဆိုတာမျိုးကရှိနေပြီဆိုတော့ Brandford ရဲ့ໂຕນີ້ລູກສາມາမျိုးကိုတန်း100ဆိုတာမျိုးကတော့ Brandford ရဲ့ဘက်ကကြည့်ရင်တော့မနေဘာလို့ပြောဆိုတော့ကတော့မလွန်ဘူးပေါ့ဗျာဒါပေမဲ့လေဝယ်ခြင်းနဲ့အတင်တွက်ကဒီတန်း100ဆိုတာမျိုးကကြည့်ရမလားနည်းတဲ့ပမာဏမဟုတ်ဘူးပေါ့ investment လုပ်ဖို့တွက်ကဒါမျိုးဆိုတော့ကျွန်တော်စဉ်းစားကြရည်ဖြစ်လာဆိုတော့ Ivan Tooney ကိုကျွန်တော်တို့ Arsenal Chelsea တို့ကအဓိကပြစ်မှတ်ထားနေပြီးတော့ Son Heung-min တို့ဘာလို့ကိုတောင်းပန်ပြန်ပို့လို့ရမယ့်အနေအထားတွက်ဒီစပါရဲ့ဘက်ကလည်းလိုချင်နေတယ်Manchester United ကလည်းကျွန်တော်တဲ့တဲ့လေးပါနေသေးတယ်။ဒါပေမဲ့လို့ဒီစပါးနဲ့ Chelsea ဟာကျွန်တော်နေတယ်ပေါ့နော်။ဒီဟုတ်စပါး Arsenal နဲ့ Chelsea ဟာတူနီးအတွက်အမှန်ကန်ဆိုသလိုစိတ်ဝင်စားခြင်းခံနေရတဲ့ club တွေပေါ့။ဆိုတော့တန်းတရာပေးပါမလားပေါ့။တန်းတရာပေးတင်သလားပေါ့။ဆိုတော့ဟိုပေးတာပေးတင်တာမပေးတင်တာလည်း Brandford ရဲ့ဘက်ကတော့ short မယ်လို့တော့ကျွန်တော်မထင်ဘူးပေါ့နော်။ဒီနေရာမှာတခုရှိတာကဒီကစားမားကဘောလုံးလောကကနေပေါ့နော်။ဘောလုံးနဲ့ပတ်သက်တဲ့ activity တွေကိုလုပ်ခွင့်မရတာ၈လလောက်ရှိပြီ။ဆိုဒီကစားမပြန်လာတဲ့အခါမှာအရင်လိုတူနေဟုတ်ပါဦးမလားပေါ့ဆိုပုံမှန်ကိုကြီးကိုသွေးရှိတာဖြစ်တဲ့အတွက်ဗျာဒီကစားမကအချိန်ပြန်ယူလို့ရှိရင်ပြန်ကောင်းလာမှာပဲဆိုတာကမှန်တယ်ဒါပေမဲ့လို့ထားပါတော့အာဆင်နယ်ရဲ့ဘက်ကလိုချင်တယ်အာဆင်နယ်ဘာကြောင့်လိုချင်လဲဆိုတော့ဂိုးပုံမှန်သွင်းနိုင်မဲ့တိုက်စစ်မှုရှိရင်ဖလားဟာသူတို့တဲ့မျောလင်းချက်တီးထက်ပူပြီးတော့ရှိတယ်ဒီအတွက်ကြောင့်အာဆင်နယ်ကလိုချင်တာโอเคတူနေက၈လလောက်ဘောလုံးလောကကနေနားထားပြီးတော့ပြန်လာမယ့်အနေအထားမျိုးမှာအရင်လိုခြေသွန်းပြနိုင်ပါဦးမလားဒါကအရင်အရေးကြီးတယ်ပေါ့ဒီအားကဘာကြောင့်လဲဆိုတော့ဘောလုံးဆိုတာကဗျာကျွန်တော်တို့အနေနဲ့သိတယ်မလားနော်အာကျွန်တော်တို့ကဒီလမ်းဘေးမှာကန်နေကြတာမဟုတ်ဘူးအပျော်တန်းကန်နေကြတာမဟုတ်တဲ့ခါကျတော့ဒီကြံ့ခိုင်မှု level တွေပေါ့နော်ရှိတင်ရှိတတ်တဲ့ level မှာရှိနေဖို့ပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့ rhythm ပြန်မိနေဖို့သိတယ်မလားဒါတွေကအရင်အရေးကြီးတယ်ဒါအပြင်သူကအသင်းအစ်ကိုသွားမှာတကယ်လို့ပြောင်းမယ်ဆိုရင် brand ဖို့မှာဆက်ပြီးတော့နေရမှာမဟုတ်တဲ့အတွက်အသင်းအစ်မှာအခြေချဖို့သူလုပ်ရအောင်မယ်ဒီခါကျတော့ဘောလုံးလောကကနေ၈လလောက်ဝေးကွာနေရတဲ့ကစားမတယောက်ချက်ချင်းဇန်နဝါရီပြောင်းချိန်မှာခေါ်ပြီးတော့ချက်ချင်းဆိုသလိုပြီးခဲ့တဲ့ရာသီတွေကလိုမျိုးခြေသွမ်းပြတာကိုမြင်ရဖို့ဟာလွယ်လွယ်ကူကူအနေထားမှာရှိမနေဘူးဒါကြောင့်လည်းပဲတန်းတရာက risk အရင်များတယ်ဆိုပြီးတော့ကျွန်တော်ပြောကြတာပေါ့ချက်စီးရဲ့ဘက်ကတော့ဗျာငွေကြီးဟာသူတို့တော့တိတ်ပမာဏမဟုတ်ဘူးဒါပေမဲ့လည်းလို့နီကလက်ဂျက်ဆင်တယောက်ထင်းနဲ့အားရခြင်းမရှိဘူးဂျက်ဆင်ကဟိုတနေ့က hat-trick သွင်းခဲ့တယ်ဆိုပေမဲ့ကျွန်တော်တို့ဒီကစားမကဘာလို့ finish line ကတအားညံ့နေတယ်မှာပါတယ်ရတော့တဲ့အနေထားတွေကသူလည်းပဲလက်ရှိမှာပြန်ပြီးတော့အထိုင်ကြဖို့ပေါ့နော်ဒီလုံနေရတဲ့ပုံစံမျိုးပါ။အဲကြောင့်လဲဆိုတော့သူလာလီဂါကနေဒီကိုပြောင်းလာတဲ့အခါမှာထင်တော့မလွယ်ဘူးပေါ့နော်။တကယ်တမ်းကဗျာမဆိုင်ပါဘူးသိလား။အခွင့်အရေးတွေအပိုင်ကြီးတွေရတာကိုမဝင်တာ။နော်ဂိုးပေါင်းတဲ့သူနဲ့ကြံအောင်ဖန်တီးပေးမှပဲဂိုးကရတယ်။ဆိုတော့ဒါကြောင့်လဲ Chelsea ရဲ့ဘက်ကတိုက်စစ်ကိုသူလိုချင်နေတာဖြစ်တဲ့အတွက်တူနီးကိုခေါ်မိပေါ့။ဒါကရော Chelsea ကိုပေါ့နော်လက်ရှိဒီဥရောပဘောလုံးလောက်ကတွေပြန်ပြီးတော့ဆွဲတင်ပြီးနိုင်ဖို့အတွက်တူနီးကအရေးပါလာမယ့်သူဆိုတာမှန်တယ်။ဒါပေမဲ့သူကိုယ်တိုင်ကရောဂိုးသွင်းဖို့ခေါ်တဲ့ကစားမကဂိုးသွင်းဖို့ခက်ခဲနေဘယ်လိုလုပ်မလဲ။ဒါကဘာကြောင့်လဲဆိုတော့ဂျားထဲမှာသူဘောလုံးကပြက်နေတယ်ဗျာ၈လလောက်။ဆိုတော့မလွယ်ဘူးပေါ့နော်။ဒါကြောင့်ကျွန်တော်တို့ညဇန်နဝါရီအပြောင်းအရွှေ့မှာတန်းတရာနဲ့ကျွန်တော်တို့ညဘရန်ဖို့ရဲ့ဘက်ကတတ်မှတ်ထားပြီးမဲ့ကျန်တဲ့အသင်းညရဲ့ဘက်ကဝယ်ဖို့အတွက်အကယ်လို့ပိုက်ဆံတတ်နိုင်နေဆိုရင်တောင်မှ risk အရင်များလိမ့်မယ်လို့ကျွန်တော်ထင်နေပေါ့နော်။ဘရန်ဖို့ရဲ့ဘက်ကတော့လောလောဆယ်သူတို့ရဲ့ရည်ရွယ်ချက်ကရှင်းနေဗျာ။အိုင်ဗန်တူနီပြန်ပါလာပြီဆိုလို့ရှိရင်သူတို့ကအတင်းမှာယာဒီကုံတိအနေဆုံးဆက်ပြီးတော့ထိမ့်ဖို့ဒါသူတို့ရဲ့ရည်ရွယ်ချက်ပဲเนาะဒါသူတို့ရဲ့ရည်ရွယ်ချက်ပဲဒါပေမဲ့လို့ပေါ့နော်ငွေမလျှော့ကျင်တာကြောင့်ပြောတာမျိုးလေးကျွန်တော်ဖြစ်ကောင်းဖြစ်နိုင်တယ်စဉ်းစားကြည့်ဗျာဂျားထဲမှာ၈လလောက်ကွာနေတဲ့ကစားမတရားကိုတန်90တန်100ရမယ်ဆိုဘရန်ဖို့ရဲ့ဘက်ကဟာငါတို့တော့ယာဒီကုံတိထိမ့်ကျင်နေဆိုတဲ့ပုံစံမျိုးနဲ့ဆက်ပြီးတော့အကြက်ကင်သွားမယ်ထင်လားကျွန်တော်တော့မထင်ဘူးဒါကြောင့်ပေါ့နော်ကျွန်တော်တို့အနေနဲ့အိုင်ဗန်တူနီအနေနဲ့ပေါ့နော်ဒီအခြေအနေဒီအားလုံးကအရင်လိုဟုတ်သေးရဲ့လားဒါကမေကွန်းအများကြီးမေးစရာဖြစ်တယ်ဗျာဒါကြောင့်တန်းတရာပြီးမဲ့အသင်းကြီးတွေအတွက်
လုံးဝလွယ်လိမ့်မယ်လို့ကျွန်တော်မထင်သလို risk ကအရင်များတယ်လို့ကျွန်တော်ထင်တယ်ပုံမှန်ခြေသွမ်းပြနေရင်တောင်မှပုံမှန်တိုင်းဆိုလို့ရှိရင်တောင်မှတူနီကိုတန်းတရာပြီးမဲ့သူသိရှိမှာမဟုတ်ဘူးဗျာသိရမလားနော်တကယ်လဲလူတဲ့ငွေလဲတန်းနိုင်နေဆိုတဲ့အသိဉာဏ်လောက်ပဲကျွန်တော်တို့ရှိမှာအဲကြောင့်ကျွန်တော်တို့တန်းတရာကတော့ဖြစ်နိုင်ကြီးတအားနည်းတယ်ပေါ့ပြီးမဲ့အသင်ကတအားကိုရှားတယ်ပေါ့နော်တကယ်လို့ခြေစည်းရဲ့ဘက်ကတတ်နိုင်လို့ပြီးမယ်ဆိုရင်တော့မှ risk တအားများလိမ့်မယ်လို့ကျွန်တော်ထင်တယ်တူနီကပရီးမီးယားလိမှာခြေသွမ်းပြတာတွေကစားမတရားဖြစ်တဲ့စိတ်ပူစရာမလိုဘူးဆိုပြီးမဲ့ကြားထဲမှာဘောလုံးကပြတ်ထားတာဗျာเนาะကျွန်တော်တို့အဲ့ဒါတွေကတအားဆူသူတို့အရေးပါတယ်ဗောနော်အဲ့လိုအရာမျိုးတွေကဆိုတော့ Brandfoot ရဲ့ဘက်ကဒီကစားမပြည့်သူဇန်နဝါရီပြောင်းချွတ်မှာပြန်ပြီးတော့အတင်းနဲ့ပူပေါင်းပြီဆိုလို့ရှိရင်တကယ်လို့အမှန်ကန်ကောင်းတဲ့ဈေးနှုန်းနေနဲ့ကန့်လန့်လာမယ်ဆိုလက်လွတ်သွားမလားသူတို့ကတော့အရေးအဓိကရည်ရွယ်ချက်ကြီးယာဒီကုန်တိဆက်ပြီးတော့ထိန်းထားနိုင်ဖို့ပဲဇန်နဝါရီမှာလက်ဟိုနွေယာဒီပြောင်းချွတ်မှာလက်လွတ်ဖို့ပေါ့ဒါမျိုးလို့ Arsenal Chelsea တို့ကလက်ရှိသူတို့ရဲ့ဗောနော်ရှိလာမဲ့ပွဲစဉ်တွေဒီတက်ပူကောင်းတဲ့နေသားတွေပိုင်ဆိုင်ရမှုတွေဒီလိုတိုက်စစ်မှုမျိုးကိုသူတို့လိုချင်နေတာအာဆင်နယ်ဘက်ကလည်းဂိုးတွေကိုအာမခံချင်တဲ့တွင်းပြနေမဲ့တိုက်စစ်မျိုးလိုတာတော့တာဂတ်မန်လိုကစားမမျိုးကိုလိုတာဗျအိုင်ဗန်တိုနီကအမျိုးမျိုးကစားနေတယ်ချယ်ဆီရဲ့ဘက်ကလည်းအခွင့်အရေးတွေအများကြီးရနေပြီးတော့ဂိုးတွေမတွင်းနိုင်တာဖြစ်တယ်ဒီလိုကစားမမျိုးကိုလိုတာဆိုတော့ကျွန်တော်တို့အနေနဲ့ပေါ့နော်ဒီကစားမကလက်ရှိဇန်နဝါရီမှာအင်မတန်ကိုသူ့ရဲ့အပြောင်းအရွှေ့နဲ့ပတ်သက်လို့စိတ်ဝင်စားဖို့ကောင်းတဲ့စတိုရီတွေမြင်ရမယ့်အနေအထားမျိုးပါဆိုတော့အာဆင်နယ်တို့ချယ်ဆီတို့ရဲ့ပရိသတ်တွေအနေနဲ့ရောဒီကစားမဖြစ်သူကိုတန်80လောက်ဆိုလို့တန်တရာမဟုတ်တော့တန်80လောက်ဆိုလို့ချင်းယူရိုတန်80လောက်ဆိုလို့ချင်းပေါ်တဲ့နယ်လို့ညီကတို့ထင်ကြလားအရင်လိုရောချက်ချင်းဆိုလိုခြေသွမ်းပြမယ်လို့မြင်ကြလားဆွေးနွေးကြပါအားလုံးကိုကြည်ညိုများကြပါလေ